ียมาบ่เนาะเสียมาเนี่ยนามเรียกเดี๋ยวเช้าเราไม่เสร็จไปบ่ล่ะตอนนี้มามาโอเคเสียมาอีดีนี่อ่ะบ่เนาะเสียยังนี่พี่นี่พี่หัวเชี่ยนี่ยาอยู่กับเวจินบากเกด้าเนี่ยยังยาวบ่กูเมียยาเล็ดดีอยู่เลยตัวเปียเปียตัดตาหน่ายนี่ยาวกูเลือกอันนั้นดีปาร์ตี้นี่เนี่ยเดี๋ยวเองจริงๆนี่เราได้ตุยอะไรบ่เนาะที่อยู่กับเวก็ไม่ใช่อะไรอยู่กับเวมาชาเดียวจริงๆนี่เราเนี่ยนี่ตัวพี่นี่เราบ่แต่แม้ดีเลี้ยงนิบาลาแต่รู้ดอมาสุยาพ่อหน่ายบอกว่ากูเลี้ยงนิบาจะเจอเราหรอกยาชินีบีรู้ดอมาแต่ป่าที่ขังซองเลี้ยงเองแต่พี่จ้าหนี้เราเด็ดเนี่ยเลยไอ้บ่มาบ่เนาะที่เชี่ยนี่มาตายเองสามานี่เนี่ยอันนี้ดีสุยาบ่มาเปล่าดีหน่ายยาบุตรเสือลูกชายมึงจะสิเกลเลยแล้วเดี๋ยวจะเล่าเปล่าเปล่าไปว่าละเช่นนี้มาได้ไงสิ่งเหล่าชามัวบาลีสุโรดีเล่าที่นายยามเลยลงมาที่นาบ่เนาะบาเป็นสุโรแล้วท้องสังหารงว่าโอ้ปาร์ตี้ยาไอเราไม่ส่งนี่กูจะรอวันยืดปาร์ตี้ยามยาเลยบ่เนาะยาเลยข้าจะรอเนี่ยสิ่งกูเลยบ่สิ่งกูเลยสุโรบาลูเลยสุโรกูอ่านที่สังหารยากันเนาะจะบีบีเปลี่ยนท่าอะไรสุโรข้าจะรอเลยไม่กลัวว่ามายันจับเนี่ยအစိုးရမခွင့်နိုင်မှာအရင်ကြောက်တယ်ပြီးတော့ဟိုဘယ်လိုပြောမလဲပါတီစုံပေါ့နော်ပါတီစုံဖြစ်သွားမှာအရင်ကတော့ညွန်မောင်းပေါ့နော်ညွန်မောင်းဖြစ်မှာနော်ညွန်မောင်းဖြစ်သွားမှာအရင်ကြောက်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကညွန်မောင်းကိုလက်မခံချင်လက်မခတ်နိုင်ဘူးပေါ့နော်ဒါပြည်သူတယောက်အနေနဲ့ကိုယ့်ရဲ့ပါစနေရပြောမယ်ဆိုညွန်မောင်းကိုမကြိုက်ဘူးပေါ့မကြိုက်တဲ့အခါကျအန်ရီယိုလည်းဟိုကြိုက်ခဲ့လားဆိုပေါ့လေဟိုအားမလို့အားမရတာတွေတော့ရှိတာပေါ့နော်ငါးနှစ်တာတက်တန်းမှာဆိုတော့လေအဲ့လိုမျိုးဆိုတဲ့အခါကျတော့လေဟိုပြည်သူတွေရင်ထဲမှာဟိုဘယ်လိုပြောမလဲအေးဆေးသွားမယ်သွေးအေးသွားမယ်လို့ကိုကထင်ထားတဲ့အတွက်အရန်စိုးရင်ခဲ့တယ်ပေါ့နော်အဲ့ဒီရှိနေနေမတိုင်ဘူးဒါပေမဲ့လည်းအဖြေတစ်ခုရလက်တစ်ခုထွက်လာတဲ့အခါကျတော့အတိုင်းမသိဝမ်းတာတယ်ပေါ့နော်ဒါဟိုနောက်တစ်ခုကကိုရဲ့ကျွန်မရဲ့တငယ်ချင်းတွေပေါ့တငယ်ချင်းတော့မဟုတ်ဘူးအဲ့လိုအတိမိတ်ဆွေကိုမေးကြည့်တဲ့အခါကျတော့လေတော်တော်များများကအမေစုပဲပြင်နေပြောပြောရတယ်ပေါ့နော်တကယ်အဲ့ဆိုဘာလို့ပြတာလဲကျောင်းကလည်းမေးကြည့်ရပေါ့မေးကြည့်တော့ခါကြတော့အမေစုအသက်ကြီးပေါ့နော်အမေစုငါးနှစ်တာလောက်လွတ်ခွင့်ပေးဦးမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကဒါရှင်းရှင်းတော့လူပိန်းကြီးနဲ့အမေစုအပေါ်မှာဘယ်လိုပြောရမလဲချစ်တဲ့စိတ်တစ်ခုရဲ့နဲ့ကျွန်တော်ဘာမှမသိဘူးကျွန်တော်မသိဘူးဒီနိုင်ငံရေးမှာမသိဘူးပေါ့ဒါပေမဲ့အမေစုရဲ့မြတ်တာတရားเน่อึดชุบแต่ปอมมาตรัวด่าอัตจี้บ้านนี่จังมาเมจี้แต่อาคาปูบัวอยู่อยู่เมจี้แต่อาคามาอเมสุเวอเมสุเวตรัวโทแท้มาสุเรหาမျိုးတွေ့ရဆိုပါလို့ထဲရလဲလို့မေးလိုက်တော့ချစ်တဲ့စိတ်တခုနဲ့အเมสุကိုအသက်ဟိုဘယ်လိုပြောရမလဲအသက်ကြီးပေါ့နော်နောက်ထပ်၅နှစ်ဒါကာလကိုအเมสุထမ်းတင်အောင်မဲ့ဆိုတော့လူမျိုးကြီးပဲတွေ့ရတဲ့အတွက်လုံးစုံစိတ်ချပြီပေါ့နော်တခုတော့ရှိရဲ့အဲ့လိုရလက်ကိုကောင်တိသွားတဲ့အခါကျတော့အတိုင်းမသိဝမ်းတာတယ်အစိုးရဖွင့်နိုင်တဲ့အတော့လေကျွန်တော်တို့ကစနစ်တစ်ခုကိုပြောင်းချင်တာပေါ့နော်စနစ်တစ်ခုကိုပြောင်းချင်တာဆိုတဲ့အခါကျတော့ဒီ NLD ရဲ့တာဝန်ရှိတဲ့ရွေးခံရတဲ့ကိုယ်စားလှယ်လောင်းတွေကလည်းသူတို့တာဝန်ကိုဒီထက်ပို့ပြီးတော့ခြေပုံမယ်ဒီထက်တိုင်းပြည်ကောင်းအောင်လုပ်မယ်လို့ကျွန်တော်တို့အဲ့ဒီညွှန်းလင်းချက်တော့ထားမိတာပေါ့နော်ဟုတ်ကဲ့25ကထက်ပို့ပြီးတော့ကောင်းအောင်လုပ်မယ်လို့ယုံကြည်ရပေါ့နော်နောက်ပြီးတော့ဗောနော်ဟိုဆ iam အနေနဲ့အဲ့ရှိအဲ့ရွေးကောက်ပွဲအခုလက်ရှိ2020မှာတိုက်ဆိုင်ဆိုင်တကဘာလုံးမှာတဲ့ခံစားနေရတဲ့ COVID-19 ကယောဂါရတဲ့ဖြစ်နေတဲ့အချိန်နဲ့တွားတိုက်ဆိုင်နေတယ်နော်နောက်ပြီးတော့ဒီရွေးကောက်ပွဲမတိုင်ခင်မှာပထမရက်မှာပဲခူးတိုင်းမှာဘုံကွဲတယ်ဆိုတော့အတန်နဲ့ကြားတဲ့အခါကျတော့လူတွေအကုန်လုံးကမဲယုံတွေကိုရောက်လာပါမလားကြောက်အားလန့်အားနဲ့ကျောကားလည်းဖြစ်နေတဲ့ခါကြတော့အဲ့လိုစိုးရင်မှုတွေရောဆ iam မပြောပြပေးပါအောင်လားဟင်ဆ iam စိုးရင်နာတော့ပေါ့နော်ဒါဒီရှင်းပြောရင်ကောက်ွယ်နီးလာလေးလေးဒီလိုအဖြက်အစီအနောက်အချက်တရားတွေ့လာလေးလေးဆိုတော့ပြည်သူတွေဟိုမထွက်လာမှရမ်းကြောက်တယ်ပေါ့နော်ကျောကားကြီးကလည်းရှိနေတယ်ဒီဟိုခုနပြောတလို့ဘုံခွဲတာကြီးကလည်းဟိုရှိနေတယ်ဆိုတော့ဒါပေမဲ့အမေစုကမေကွန်းထဲမှာဘာပြောထားလဲဆိုတော့မေကွန်းထဲမှာအမေစုကအဲ့တုန်းကไอ้มาต่ายเลยป่ะเนาะยูก็ไม่มาต่ายเลยมาบาลีมันไม่รู้ပြောอะไรตาวะโอเคตาวะตาวะตาวะဆိုเลยเมนหลอกတော့ป้ามาดีเลยตาวะยา
มีหลังดอกป้าบาดีตาว่ายาสุดเลยอันนี้สกาลีอาลุงอ่ะพี่ตุลีอาลุงเนี่ยได้ยาเราตาว่าสุดเราตีเนี่ยด้วยตุลีทั่วไหลบ่เนาะเย่ตีเนี่ยทั่วไหลด้วยพี่ตุลีเลยยังอ่อนเลยพี่ตุลีเลยยังอ่อนเลยมีสุ่มยันหนาตะคู่เลยเนี่ยอเมซูอ่ะเลยปี่ตู่ญัณนาตะคู่เลยโหจี้เดอเมซูเนี่ยตาตะมีปี่ตู่อ่ะเลยอเมซูญัณนาตะคู่เลยโหจี้ပြီးတော့อินไทอาไทเนี่ยถွက်ပြီးတော့ကိုမဲပေးတာပေါ့เนาะကျွန်တော် Facebook ဒီမှာတွေ့ဒီမှာကလေးလေးတွေအနည်းတုံလေးနေလာပေးတယ်နောက်တစ်ခုကခုနပြောသလိုဟိုဘာလဲသူမတန်မဆွမ်းနေလာပေးတယ်တက်ကြီးရဲ့ပိုးတွေအွားတွေလာပေးတယ်ကျွန်မရဲ့အသည့်ဆိုလို့ရှိရင်ဟိုဟိုဟာကျွန်မတို့အချင်းနိုင်နေမှာနေတယ်เนาะသူကအလုံးမနေတယ်အဲ့ဒါမပေးရလို့အသက်60ကျော်ပြီမျက်စိမျက်နှာကိုပြန်နေရပဲအရာလူတွေရလဲအသက်ကြီးရဲ့ဆိုတော့ဒီကိုဗစ်နဲ့ဆိုတော့ရောဂါကူးမှာဆိုလို့လာပြီးအရာတဝကျန်တဲ့တာသမီးတွေပေါ့နော်တာသမီးတွေမင်းမြင့်တွေလာလဲတားတာပေါ့နော်ဆိုတော့မျက်စိမျက်နှာကိုပြတ်နေတာပဲမလို့မှအမေကပြောလို့မရဘူးတဲ့ဆိုပြီးသူတို့ကိုယ်တိုင်ကားနဲ့လိုက်ပို့တယ်လိုက်ပို့တယ်ဆိုတော့ကျွန်မကိုယ်တိုင်ပဲအဖွားကိုတွေးပြီးတော့ပေါ့နော်ကြိုတင်မဲသွားပြီးတယ်ပေါ့ဆိုတော့သူကတလန်းလုံးကျွန်မကိုပြောတာအမေစုနော်တမီးအမေစုထဲ့နော်အမေအမေစုထဲ့တော့ဆိုပြီးတော့အဲ့လိုအဲ့ဆောင်အမေစုရဲ့ဆန်းပေါ့နော်အမေစုရဲ့ဆန်းအဲဒီကမလို့မကိုဒါဟိုကျမတို့နဲ့ထိုက်တန်တဲ့အစိုးရပေါ့နော်ဒီလိုကလေအရန်ကုန်မြစ်တာရှိတဲ့အစိုးရကောင်တစ်ခုရခဲ့တယ်လို့မျိုးပဲအမေစုကလည်းတကယ့်ကိုဤသူဤသားတွေအပေါ်မှာတကယ့်ကိုတာသမီအရင်တက်တောင်ပူပါလေပေါ့နော်သူဒါဒီပြည်သူမျက်နှာတစ်ခုလေးပဲသူကြည့်ပြီးတော့ပြည်သူအတွက်ဒီဟာရီဟာဒါပြောပြเสียရတော့မလို့တော့ပေါ့เนาะဒါပေမဲ့ပြည်သူကအယမ်းချစ်တယ်ဆိုတဲ့အကြောင်းကိုပြောပြတာပါထူးခြားမှုတွေတခုကိုကျွန်တော်သိရတာပေါ့เนาะ2015နဲ့စာရင်ခု2020မှာတပ်မတော်တာဟေးရှေတန်းပြန်တပ်မတော်တာတွေရောနောက်တန်းမှာရှိရတပ်မတော်တာတွေရောတန်ရင်တပ်ဖွဲ့တွေရောဒီ78ကတန်ရင်တပ်ဖွဲ့တွေဆိုရင်တပ်သားတွေဆိုရင်ဒေါန်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့မဲထည့်ခဲ့တယ်ဆိုတဲ့ဟာဟိုဒီတကြောကြောပါပဲခင်ဗျာတပ်မတော်တာတွေရဲ့မဲဆန္ဒတွေရတဲ့ဒီ NLD ကိုပုံအောင်ပြီးထည့်ခဲ့တော့တချို့နေရာမှာနိုင်ခဲ့တာတွေကိုလည်းကြားသိရအဲ့ပေါ်မှာအမြင်လေးကိုတော့ပြောပြပေးပါလားဆရာမအဲရန်ရောမအောင်ဘာဖြစ်လို့မအောင်လဲဆိုတော့လေအမေစုကငကိုရရင်ကြားစိတ်လုတ်ခဲ့တာဘို့နော်တမတော်နဲ့ပြည်သူနဲ့ကြားထဲမှာဟနေတဲ့ဒီဆက်ဆံရေးဘို့နော်အမေစုကရအောင်စိတ်ဆက်ညှိနှိုင်းနေတာဘို့နောက်တစ်ခုကလေလေကျွန်မကပြည်သူတရားဝင်နဲ့ပြောမယ်ဆိုရင်ကျွန်မကလေလို့လာမှာတော်လည်းရေးပန်းချန်ဆိုတာရှိတယ်တက်မတော်သားကြီးပြည်သူကချဲ့တာတော့ကျွန်တော်ကူတာရင်းနဲ့အသေးလေးနှလုံးလေးကကိုချစ်ခဲ့တာရုပ်ရှင်စနေတနင်္လာနေ့မှာလာရင်ရုပ်ရှင်12နာရီဆိုလာပြီးအဲ့တုန်းကတက်ရောက်ကလုံးမှာလေတအေးလာခုမြင်တွေ့ရတာကတော့ဒီအော်ရီတိုင်းညောင်မြမြို့နယ်ရဲ့ကြီးရွာများမှာရှိတဲ့ဒီ NLD ကိုဝန်းရံထောက်ခံအားပေးကြသူတွေအခုတီးပြီးတော့ဒီဝင်းရနေကြဖို့မြင်ကွင်းကိုကျွန်တော်တို့ရဲ့ WY ဖွဲ့သားကုဖူးစောကနေရိုက်ကူးတင်ဆက်ပေးထားတာပဲဖြစ်ပါလေနေပေါ့နော်တော်လန်ရင်းနေသူတို့ခေါ်တယ်တက်မလို့နေတော်လန်ရင်းနေကိုရောက်ပြီးဘင်ခရာတန်းကြီးကြားတာနဲ့ကျွန်တော်တို့ကလေအဖေအမေမနိုးခင်လေးငါးနာရီလေးလားလောက်တည်းရနေညီအမတွေစုပြီးတော့လေးကစိတ်ဘလူးပန်းလေးတွေတွားခုတွားကားတညာလုံးတီးအဲကျွန်တော်တို့အဲတက်မလို့သားပြီးဖြူလားမဲလားကျွန်တော်တို့ရဲ့အမျိုးတစ်ခုမှမပါဘူးကျမတို့နဲ့ပတ်သက်တဲ့မိတ်ဆွေတခုမှမပါဘူး။အဲ့ဒီပန်းနဲ့တိတ်ချားတွေမှာသွားတာကျမတို့မှာပန်းကုန်းတွေဆွတာ။တခြားလုံးတွေအိတ်ကတ်ထဲထည့်ရတာ၊ပီကေတွေထည့်ရတာ။ဆိုပြီးတော့တကိ့ကိုချစ်ခဲ့တာနော်။အဲ့ဒါဘသူမှဟိုဝါးရဖြစ်တာမရှိဘူး။တမတော်သားကိုချစ်ရမယ်လို့ပြောခဲ့တဲ့သူမရှိဘူး။ကျမတို့မိဘတွေကလည်းဟာတမတော်အဲ့ဒါပေမဲ့ကျမတို့ကအဲ့ဒီ uniform မြင်တာနဲ့တွေကိုချစ်တာ။ဒီတမတော်ကဒါအပေါ်မှာပေါ့လေးစား okay ဆိုရဲအခါကျတော့ပြည်သူကတက်မလို့ကိုတားတွေအားလုံးချစ်ဖို့ချစ်ခဲ့တာဒါကျမကိုတွေကျမခံစားရတယ်ခံစားချက်ပေါ့နော်ကျမတို့ငငယ်တွေကဟုတ်ပြီအခုကောဆိုရင်ပြောမယ်ဆိုရင်ကျမတို့ကတက်မလို့ဒါမမုန်းကျမတို့ကစနစ်တစ်ခုကိုပြောင်းချင်တာဘာဖြစ်လို့လဲကျမတို့ရဲ့ new generation မျိုးဆက်တွေကောင်းမှုအတွက်ကျမတို့ချီမှာမကောင်းရင်နေရမယ်ကျမတို့မြန်မာနိုင်ငံဆိုပြီးတော့ကမ္ဘာအနေမှာတင့်တင့်တယ်တယ်နေဖို့အတွက်စနစ်တစ်ခုကိုပြောင်းနေတာကျမတို့ကလူပြောနေတာမဟုတ်ဘူးတက်မတော်ဌာနတစ်ခုလုံးပြောနေတာမဟုတ်ဘူးဆိုတဲ့အခါမှာကျတော့တက်မတော်ကျမတို့ရဲ့တငယ်ချင်းတွေမှလည်းရှိပါတယ်တက်မတော်သားတွေရဲ့ဇနီးတွေမယားတွေတာသမီးတွေအများကြီးပဲပေါ့နော်တပည့်တွေလည်းရှိရင်နော်တငယ်ချင်းတွေဆိုလည်းအိုးဘိုကြီးရဲ့ဟိုကတော်တို့နော်ဘုံကြီးရဲ့ကတော်တို့အများကြီးပဲရှိပါတယ်ဒါပေမဲ့ကျမတို့ကစနစ်ကိုပြောင်းတာအမြင်မတူတို့ရန်သူဆိုတဲ့အထင်းမှာတော့ကျမတို့မပါဘူးပေါ့နော်ဒါပေမဲ့ဖြည်းဖြည်းတော့ဖြည်းဖြည်းချင်းအချိန်တော့ယူပါမှာပေါ့နော်ဒါရှင်းရှင်းပြောရင်လမ်းစာလေးပွင့်
ตีลาบีบอเนาะสุดเลยหามอยู่ตัวยาเลยตัวอิ่มจังหวันตาเลยบาปส่วนนัทเท่าสังกามาไอเนี่ยอะไรมันไม่นายบูดิโอเคมันนายบูเลยค่ะจ้าคุณนัทเท่าเนี่ยเสมานายเนี่ยตัวไอ้ยังอุปโยเลยยังเลยปีติปีเตะไม่สุดรู้เช่นเนี่ยตาดำเราเนี่ยปีดูเนี่ยชาเลยมากว่าห้าเลยสักสังเกตคู่ได้ใช่ไหมเนาะยังชีลิตันอะไรตบมือบ่เนาะยังชีลิตันอะไรสุดเลยตบมือเนี่ยไอ้ยังหวันตาเลยยังเลยจีสุดเนี่ยตาชิชิมโยยิโอ้ดามันแกเนี่ยยื้อเฉมูรู้เปียวรู้ยาละบ่เนาะโอเคมันแกเนี่ยยื้อเฉมูตำรวจตาริอปอมาโหดาเว้แท้อ่ะแมะลูกอเมไม่ไปทาบูสุราโหดาตีตาเลยลูกจม้ารออยู่ซะบาเลยบ่เนาะบาสุรตำรวจตาริโกบายลุละขวนโอโอเคกูเลยกูลูกอนายะเลยลูกแท้มาโอเคนาวซงตะคูนี้เนี่ยบ่เนาะโหเสี่ยม้าโหบ่เนาะตะคูเมจินน่ะล่ะสิชုံนี่ตัวเดะดีอชုံมูလက်မခံနိုင်တာ ਈ တဲ့ရှိတာပေါ့ဗျာကြားနေရတယ်ဘောနော် line တွေပေါ်မှာဟော Facebook တွေပေါ်မှာပေါ့နော်ဒီကြမ်းကန်ရင်းနဲ့ပတ်သက်လို့ရောဒီတပင်းပါတီအစ်စ်တွေအားနဲ့ပတ်သက်လို့ရောအားနဲ့ပတ်သက်လို့ရောဒီနိုင်တဲ့ဘက်ကရင်ခံစားရခံစားမှုနဲ့တစ်ဖက်ကရှုံသွားတဲ့ရှုံသွားတဲ့သူတွေရဲ့ခံစားမှုတွေကိုဆ iam မအနေနဲ့ပြည်သူတယောက်အနေနဲ့ပြောပြပေးပါလားဒါပါဆ iam မတယောက်အနေနဲ့ပြောမယ်ဆိုရင်ဒါဆက်မေးဝဲပဲဆက်မေးဝဲဖြစ်တဲ့လူပဲโอเคနိုင်နိုင်မဲမနိုင်ရှုံးမဲဒါပဲလေပြိုင်ပွဲတစ်ခုပဲပေါ့เนาะအဲ့ဒီအပေါ်မှာအနိုင်ရတဲ့သူကလည်းအမေစုပြောတယ်လူတီတီငင်ငင်နဲ့เนาะဖြတ်တန်းရမယ်တစ်ဖက်လူကိုကျွန်မရဲ့ post တွေမှာတော့မရှိပါဘူးကျွန်မတခြားတငယ်ချင်းရဲ့ post တွေမှာကျွန်မမြင်မှုရဲ့ဟိုအဲ့လိုတစ်ဖက်လူကိုနှိမ်ချပြီးပြောတာလို့စောင်းမြောင်းပြောတာတို့ဒါမျိုးကြီးမြင်မှုရဲ့တစ်ဖက်ရှုံးတဲ့ဘက်ကလည်းနိုင်တဲ့အပေါ်မှာမုထိတာမပွားနိုင်ဘူးမပွားနိုင်ပဲနဲ့ဟိုဘယ်လိုပြောရမလဲမစ္စရာစိတ်တွေချမ်းသာပါညာပြောတဲ့ဟိုမိတ်ဆွေတွေလည်းတွေ့ဘူးရေပေါ့နော်ဆိုတဲ့အခါကျတော့ကျွန်မတို့ကဟိုပြန်ခွဲတစ်ခုကိုပြန်ပြီဆိုတဲ့ဟိုအကောင်ဆုံးကိုမျှော်လင့်ထားမှာပေါ့နော်ဟုတ်ကဲ့အကောင်ဆုံးကိုမျှော်လင့်ထားမယ်တကယ်လို့အဆိုးဆုံးဖြစ်လာရင်လည်းကျွန်မတို့ကဒါအောင်လက်ခံရမှာပဲလေမဟုတ်တာဒါပြည်သူရွေးချယ်တာပဲလေပြည်သူရွေးချယ်တာပဲပြည်သူကဆုံးဖြတ်တာပေါ့အဲပြည်သူကဆုံးဖြတ်တာဖြစ်တဲ့အတွက်ဒါကိုလည်းလက်ခံရမှာပေါ့နော်အနိုင်ရှုံးကတော့ဒါကိုရှင်းပြောရင်တွန်တွဲနေတာပေါ့နော်အဲ့တော့နိုင်တဲ့သူတွေကလည်းဟိုတစ်ဖက်သားကိုဟိုနှိမ့်နှိမ့်ချချမပြောဘူးပေါ့နော်ရှင်းရှင်းပြောရင်နိုင်ငံချီးသားပြီးပြီးသားသားနဲ့ကို့အနိုင်ကိုဟိုတတ်နိုင်ရှင်းရှင်းပေါ့နော်စိတ်ထဲမိမိမမနဲ့ဟိုဂုဏ်ယူတတ်ဖို့ပေါ့ရှုံးတဲ့တငယ်ချင်းတွေမိတ်ဆွေတွေအပေါင်းအသင်းတွေကိုလည်းပြောချင်တာကရှုံးတဲ့အပေါ်မှာလည်းဒါတင်ငန်းစာရပါဘော။အော်ပြည်သူကငါတို့ဘယ်လောက်လူသေးလဲဟုတ်တယ်နော်ပြည်သူကငါတို့ကိုဘာမကြိုက်တာလဲပြည်သူလိုချင်တာဘာလဲတိရမယ်ပေါ့နော်တိအောင်လေးလာရမယ်နောက်တစ်ခုကပြောချင်တာကရှုံးနေဆိုတဲ့အထဲမှာဟိုကျမအတွေ့အကြုံညာပြောမယ်ဆိုရင်တော့ဟွာပေါ့နော်ဟိုကျမတို့မျိုးထဲမှာလည်းရှိတယ်အတူလေးအဲသူဆရာကဟိုကြန့်ခိုင်ကြီးကနေဝင်ပြိုင်နေရှုံးသွားတာဖြစ်တဲ့အတွေ့အခါကျတော့သူကဟိုစိတ်မကောင်းဖြစ်တယ်ပေါ့နော်ဆိုင်ဆိုင်ကောင်ဒီအရှုံးကိုစိတ်မကောင်းဖြစ်တယ်ပေါ့ဆိုတဲ့အခါကျတော့ငယ်လေးငယ်တာ ਉਹ ငယ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့အတွေ့အကြုံနှုတ်တယ်နှုတ်တဲ့အခါကျတော့ဟိုဒီအရှုံးကိုလက်မခံနိုင်ဘူးပေါ့နော်အဲ့တော့ရှုံးတဲ့လူတွေကလည်းစိတ်ဓာတ်မကျပါနဲ့ဟိုစိတ်ဓာတ်မကျပါနဲ့ငါတို့ပြည်သူကိုဘလောက်အတိုင်းတာဒီလုပ်ပေးနိုင်လဲပြည်သူရဲ့လူအချက်ကဘာလဲတခုတော့ရှိရနော်ကျွန်မဒါပွင့်လင်းလေးပြောမယ်ဆိုပြည်သူကလိန်ညာမညာတာမကြိုက်ဘူးကျွန်မတို့ပြည်သူတွေမကြိုက်တယ်လို့အမေစုလည်းမကြိုက်ဘူးမှားမှန်နေပဲမှားရင်လည်းမှားတဲ့အတိုင်းအရေးယူဆောင်ရွက်မယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်မတို့ကအမေစုပါတီကိုဘာကြောင့်ကြိုက်တာလဲဆိုတော့အမေစုရဲ့ဒီဟိုဘယ်လိုပြောမလဲဟိုအုတ်ချုပ်မှုအောင်မှာပေါ့နော်အုတ်ချုပ်မှုအောင်မှာဒီကိုယ်စက်လေလောင်းနေတာပြုပြင်ထိန်သိမ်းသွားမယ်လို့ကျွန်မတို့ကယုံကြည်ရပေါ့နော်အမေစုရဲ့ဆုံးမစကားလေးနဲ့သူတို့ဒီပြုပြင်ထိန်သိမ်းသွားမယ်တကယ်လဲ2019မှာဟိုတိအပေါ်တိအတိပါလေနော်ဟိုဘယ်လိုပြောမလဲဟိုတကယ်ကိုအကတိလိုက်စားတဲ့လူတွေဆိုရင်အမေစုအဖြစ်လေးတာပဲเนาะအရေးယူတာပဲเนาะတရားဥပဒေဆိုတာဘသူမျက်နှာမှမထောက်ဘူးဆိုတဲ့ဟာမျိုးတွေလေကျွန်မတို့မျက်ဝါးထွန်းထွန်းတွေ့ရတဲ့အတွက်ပို့ပြီးတော့ယုံကြည်ရပေါ့เนาะဟုတ်ကဲ့ကုလိုဖြေချပေးတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တပူဝိုင်းဆရာမ